Professor ကိုဘယ်လိုလဲပေါ့ကျွန်တော် perfect ကိုဘယ်လိုအဓိပ္ပာယ်ဖွင့်လဲဆိုတော့ဒါကျွန်တော်အမြင်နဲ့ပြောရမယ်ဆိုတော့ဒါ perfect ဟာကအကြောင်းကိုကျွန်တော်အတွင်းကြကြလို့မသိတာဒါပေမဲ့ကျွန်တော်ရည်ဘူးလားအဖြစ်အဓိပ္ပာယ်ဖွင့်တာဆိုရှင်းရှင်းနဲ့ perfect ဟာနိုင်ငံတော်တစ်ခုကိုဘယ်လိုလုပ်မယ်ဆိုလို့ရှိရင်သူ့ပြီးပြီးတော့ဥပမာ full view totality နေပြင်ပါဗျာဒါပုံဝင်နေပြော totality နေပြင်နဲ့အုပ်ချုပ်မယ်အဲ့လို full view ဓာတ်ပြီးအုပ်ချုပ်ခါမှာအလုံးလုံးနိုင်ငံသားတွေအကုန်လုံးကအယူဆတစ်ခုပဲဥဆောင်မှုတစ်ခုပဲခေါင်းဆောင်ကြီးတစ်ယောက်တည်းလူမျိုးကတစ်မျိုးတည်းဆိုတဲ့အခြေအနေမျိုးနဲ့ဥဆောင်ပြီးအုပ်ချုပ်ရဲ့ပုံပဲဒီလိုအုပ်ချုပ်တဲ့ခါမှာအဖက်ကြီးတများတို့ຢာကုံလုံးအာနာတုံးပြီးတော့အကျန်းဖက်တုံးပြီးတော့လုတ်တဲ့ဝါရဟာဖက်ဖြစ်ဝါရပဲအဲကျွန်တော်အဲ့လိုဆိုရင်ကျွန်တော်ဘယ်လိုပြောတဲ့ဟာကျွန်တော်ပြင်ပြီးတော့ဘယ်လိုပြောမလဲကြာကောက်ကင်းကောက်ကောက်လာတယ်နော်နိုင်ငံကိုစူးစီးရယ်လူမျိုးရေးကိုရှင်းတင်တယ်အာနာရှင်ဆန်နေဟုတ်တယ်နော်အမှန်လမ်းဒီလူမျိုးကြီးဝါရပါမယ်အဲလူမျိုးကြီးဝါရပါဒီမယ်နိုင်ငံကိုစူးစီးတိုင်းအဲ့ဒီခါမှာအနာရှင်ဆန်နေဒီလိုရှင်ဒီကယူဖာတစ်ခုလေအမြင်ကတစ်မျိုးတည်းဒီဟာကိုအခြေခံထားတယ်အခုသူ့ဖီးမှုပါအဲ့ဒါပဲလေဖက်ဖစ်ရဲ့အဓိပ္ပာယ်ကဒါပဲလေခင်ဗျာယူဆာတစ်ခုလေယူဆာကွင်းရပါလို့လေတော့သူနဲ့မတူတဲ့ယူဆာရှင်ပါလို့ဒါပေမဲ့ကျွန်တော်ပြောရမယ်ကြာကြာဘလိုအနေနဲ့ကျွန်တော်ပြောပွင့်နေတော့ဆိုဘလိုပြောချင်တဲ့အရာကိုပို့ဝင်နေတာခေါ်သွားလိုက်တော့သိတာဘလိုဘာကိုပြောနေလဲဆိုတော့ကျွန်တော်သိတယ်သိတယ်ဆိုအဲ့ဒါကိုခေါ်သွားမှကျွန်တော်ကအဲ့ဒါကိုဖြည့်ရှင်းလို့ရတော့မှာဒီ professor ဒီအကြောင်းပြောတော့မယ်အဲ့တော့ကျွန်တော်ဖြစ်ခင်ဗျားခေါ်သွားမှကျွန်တော်ဖြစ်ရှိလို့ရမှာခင်ဗျားမခေါ်ဘူးအဲ့ကြောင့်လေကျွန်တော်ကလေ group ကိုပြန်ခေါ်စီချင်ကျွန်တော်အခုတွက်ထားတာကျွန်တော်လေးအမှတ်လေးပြရလိုက်ရပြောစူစီးတယ်ပြီးလို့ရှိရင်ဒီမျိုးသားရေးပေါ့နော်မျိုးသားရေးမျိုးကြီးတမျိုးရေးဝါရအောင်ချိန်ခံတယ်ပြီးလို့ရှိရင်အာနာရှင်စနစ်ကိုယူတယ်အယူဆတစ်ခုလေသူနဲ့အယူဆမတူတဲ့အခါမှာတော့ရန်လိုတယ်ပေါ့ဒါလိုမျိုးပေါ့နော်တိုက်ခိုက်တယ်ပြိနေတယ်ပေါ့ဗျာဆိုအဲ့လိုမျိုးပြောပါရဲနောက်ထပ်ဝါထပ်ဖြည့်ရှင်တာရှိဦးမလားနောက်ထပ်ချက်ဖြည့်ရှင်တာတော့မရှိပါဘူးတရောင်းနဲ့တည်းရပြီကိုကျနာကဟိုဖူးဖီးထားတဲ့အသွေးခေါ်ဆိုတော့ဖူးဖီးထားတဲ့ဒါအသွေးခေါ်တစ်ခုလူပြီးမျိုးကြီးဝါနာဆိုတဲ့ဟာတွေကကျတော့ဒါဟိုဘယ်လိုမှမနေအဲ့ဒါကိုကျတော့ဘယ်လိုပေါ်ဆုံးလဲနန်မိုင်းဆိုင်ရာနန်မိုင်းဆိုင်ရာအနှစ်သာရပဲနှစ်သာရအဲ့မှာရုပ်ပိုင်းဆိုင်ရာအနှစ်သာရပါလဲဆိုအာနာရှင်ဖြစ်နေပြီးလို့ရှိရင်ကောင်းဆောင်မှုတစ်ခုလေးရပဲထိန်းချုပ်တာလေဒါရုပ်ပိုင်းဆိုင်ရာအနှစ်သာရပဲဒီလိုရှိရင်အကျန်းဖက်ချိန်မှုပဲတောနံမှုမှလည်းများအောင်ဒါရုပ်ပိုင်းဆိုင်ရာအနှစ်သာရနံမိုင်းဆိုင်ရာအနှစ်သာရတွေကခုနပြောတဲ့လူမျိုးကြီးဝါဒကိုအခြေခံထားတယ်ဖြူစည်းထားတဲ့အသွေးခေါ်တစ်ခုဖြူစည်းထားတဲ့အသွေးခေါ်ဆိုတာမင်းရောငါရောအကုန်လုံးဖြူစည်းမှုမှန်တယ်အခုသွားတာမဟုတ်ဘူးနော်ပြောတာဒီဟာပဲမှန်တယ်ကျင်နာကုံလုံးလက်မခံကျင်နာကုံလုံးမှားတယ်ဆိုပြီးတော့ဟုတ်ကဲ့ရှင်းနေဖို့ကျွန်တော်တို့ကြည့်နားစီပဲပေါ့နော်နားစီအဲ့ဒီဟာရုပ်ပိုင်းရောလူပိုင်းကကျွန်တော်တကယ်မှဖြစ်ချင်ချင်တယ်ကျွန်တော်မြန်မာနိုင်ငံကိုပြန်ပြောတော့အဲ့ခုမြန်မာ online ကိုကျွန်တော်က facility လို့ပြောတယ်ခုမှလည်းပဲဒီခုနကဝိသေသတွေအစုံကြီးရယ်ဗျာမြန်မာနိုင်ငံကိုစူးစီးတယ် federal ကိုပြည်တော်စုကြီးဆိုပြီးတော့ကျင်းထည့်တာတွေတို့ခေတ်ကတည်းက federal လို့စကားပြောလို့ရှိရင်ဒါဒီလူကနိုင်ငံတော်ပြုပွဲစီစဉ်နေလို့ဆိုတာမျိုး negative ရအောင်ကြည့်ဒီ state တွေစက်တက်ကလုပ်ခဲ့တယ်ပေါ့နော်အဲ့ဘယ်လိုမှမဟုတ်traffic ကိုထပ်ပြီးတော့ပေါ့ဒီနိုင်ငံရဲ့အခြေအနေနဲ့ပါပေါင်းပြီးတော့ချုံ့ဝင်မယ်ဆိုရင်ပြီးရင်ဂျပန်တို့ပါအခြေအနေနဲ့မှာချုံ့ဝင်ရပြီလို့ရှိရင်တော့ဘာတွေပါလာမလဲ conservative fan တွေဘာသာရေးကိုအရေးထားတယ် conservative fan တွေဆိုတော့ဘလူးဘလူးတိတ်ပဲပွင့်မယ်ဥမာ conservative fan တွေဆိုတော့ကျွန်တော်ကတော့ဘယ်လိုမှမဟုတ်ဟိုရှေးရိုးဖက်ယုံကြည်မှုလို့လက်ခံတယ်ဆိုတော့အစင်နာကိုလက်ခံတယ်အစင်နာဖြစ်နေဥပမာကကျွန်တော်တို့ထားကြပါဘူးအစင်နာကိုထိန်းသိမ်းနေဆိုတဲ့ဘာကိုကျွန်တော်ပြောဟစ်တလာဟာဘလော့အစင်နာထိန်းသိမ်းတယ်ဆိုတာဒါဟစ်တလာနဲ့ပတ်သက်ရုပ်ရှင်ကားတွေကြည့်တာပဲဖြစ်ဖြစ်ဣသရာနဲ့ပတ်သက်တဲ့အကြောင်းအရာတွေကြည့်တာဖြစ်ဖြစ်အစင်တော်ထင်းထင်းကြီးကြောင်းအများကြီးပါတယ်ပြီးလို့ရှိရင်အမှုပညာလက်ရမှာဖြစ်ဖြစ်ဘယ်နေရာမှာဖြစ်ဖြစ်သူကအစင်တော်အမြဲတမ်းထင်းတယ်အစင်တော်အတိုင်းဂျာမန်ရဲ့အစင်တော်အတိုင်းသွားတယ်ဒီမှာအာရီယန်ဝါရဆိုတာလေဒါအစင်တော်ထင်းထင်းတာလေအစင်တော်မှာဟိုကအာရီယန်ဝါရဟာလူမျိုးကြီးဝါရပဲဒါတော့ conservative side နောက်ကဘာသာရေးဘာသာရေးနဲ့ပတ်သက်ရင်တော့ကျွန်တော်ကဘယ်လိုမြင်ကြလဲဆိုလို့ရှိရင်ကျွန်တော်တို့ကသို့မဟုတ်ဖက်ဖစ်တွေကဘာသာရေးကိုအင်မတန်ဂိုင်းဆိုင်တယ်လို့ပြောရင်တော့ဒါပြည်သူလူထုကပါအဲ့ဒါကိုတမျိုးတွေဟဲ့ကောင်းလိုက်တာဟဲ့ညီညွားကြပါလေ။အဲ့ဒီရုပ်ပုံလေကျွန်တော်တို့ကအဲ့မင်းနဲ့ပုံနဲ့ချုပ်ပြပါလို့။ဒါတို့ကျွန်တော်တို့ကြုံကြိုက်တော့ကျွန်တော်တို့ပြောရမယ်ဗျာ။အဲ့ဒါဗာလေဖက်ဖစ်တွေကဘာကြောင့်ဘာသာရေးကိုအဓိကထားတယ်။ရှင်းနေတာပဲဘာသာရေးကိုအဓိကထားတော့မှသူတို့ရဲ့လူမျိုးချင်းတည်တာလို့လူမျိုးတစ်မျိုးချင်းစီမှာဟိုအမေရိကန်လူမျိုးကိုဟိုအိန္ဒိယနေတဲ့နေမျိုးတွေကိုကျူးကျော်ပြီးတော့ဟုတ်ဥရောပလာကျူးကျော်ပြီးထုံထောင်ထားတဲ့နိုင်ငံတော်မှာ Ingo We Trust ကိုခုချိန်ထိ level စကားကြီးသုံးနေတော့ဆိုတော့ကဟိုးရင်တွေကဘယ်လိုမဲ့ဟိုနေထိုင်ခဲ့တဲ့လူမျိုးတွေဟိုးရင်တွေကအတိတ်ကြရှိခဲ့တဲ့လူမျိုးတွေကသူတို့လူမျိုးနဲ့တွယ်ကပ်ထားတယ်ခတ်နှိပ်ထားတယ်
တို့လူမျိုးရဲ့အဓိကဘာသာတရားဆိုတာရှိတယ်။သူတို့ဘာသာတရားနဲ့စာပေရင်းမှုတာသိတဲ့အတိုင်းတစ်ခုတစ်ခုကသိရမလား။ဟုတ်။ဘာသာတရားရဲ့အခြေခံပြောင်းမှုပေါ့။အညာမညာဖြစ်မှု။အဲအဲ့ဒီဘောမျိုးပဲ။သူတို့ဘာသာတရားကိုဘာကြောင့်သူတို့အဓိကထားလဲ။ဒါရှင်းတယ်။အဓိကထားဘာသာတရားကိုအဓိကထားမှလား။မတူကွဲပြားမှုမှန်တယ်များကိုချိန်မုံပြင်တာ။ဘာသာတရားတိုင်းကတော့သိတဲ့အတိုင်းပဲ။ဟုတ်။အားလုံးထဲမှာပေါ့နော်။ဒါပြောရမယ်ဆိုလို့ရှိရင်အဓိကဘာသာဤ၄ခုပဲပြောမယ်။ဒါ Hindu Christian Muslim ဒါ Hindu Christian Islam ဘုရားပါလားအဲ့ဒီမျိုးလုံးမောင်ကကိုယ်ဝါဒီကမှန်တယ်ကျန်တဲ့ကောင်မိဖာဒိဋ္ဌိဆိုတဲ့စတိုင်မျိုးနဲ့တွားနေတာပဲဒါဘာသာရေးလေးခုမှာဒီတိုင်းဆိုတော့ဒီဘာသာရေးအဲ့ဒီဆောက်ဖွဲသုံးခြင်းအပြင်ဖက်ဖြစ်ရမလုပ်ဘူးရှင်းရှင်းလေးမသူနဲ့မသူပဲကောင်သူကုန်ပြီးတော့ပါသူကုန်ရှင်းပြီးတော့ဒီဘောနွယ်ကပြီးတော့ရှင်ဘာသာရေးဟာ conservative ကိုဦးစားပေးတယ်အဖင်နာကိုထိမ့်သိမ့်ဒီတိုင်းတွားဒါမဲ့အဲ့ဒါဟာသူကဖျားတယ်တကယ်ယုံကြည်လို့မဟုတ်ဘူးဖက်ဖြစ်တယ်ကိုယ်နဲ့ကိုယ်ဖက်ဖြစ်တရားရှိရှိဆိုသူ့ကိုယ်နဲ့ဘုရားဖြစ်ရှင်တာသူ့ကိုယ်နဲ့ဘုရားဖြစ်ရှင်တာဒါကယူယူရှင်အယိုးရှင်ကုန်းဒါကျွန်တော်တို့ပြောရမယ်ဆိုတော့ပဲဘာဖြစ်လို့အခုကတည်းကတော့ဒါဒီဟာကိုနားထောင်မယ်လူတွေရှိအောင်ပါလဲဆိုတော့တကယ်လို့ဒါတာမန်ဒီလူတယောက်ကနားထောင်နိုင်ရင်ဒါဖက်ဖြစ်ကအင်မတန်ဘာသာရေးကိုင်းဆိုင်တာပဲလို့ဘာသာရေးကိုင်းဆိုင်တယ်ကိုကျွန်တော်ပြောမှာဆိုတာကျွန်တော်နိုင်ငံမှာကဘာသာရေးကိုင်းဆိုင်တယ်ဆိုပြီးလူကောင်းဆိုတဲ့အရာနဲ့တကယ်ဒီတွဲထားတာလीတွဲထားတာဟုတ်ဒီလိုတွဲထားတဲ့အမြင်ရှိတဲ့ခါကျတော့ဘာသာရေးဖက်ဖြစ်ကဘာသာရေးဘာကြောင့်ကိုင်းဆိုင်လဲတော်ကကြုံမုန်းရှင်းတာ Okay ကျွန်တော်တို့ဖက်ပြီးပြောရအောင်ဖက်ပြီးပြောရအောင်ဘာသာရေးကိုအသုံးချတာပေါ့ပြောမယ်ဆိုလို့ရှိရင် So အဲ့ issue အဲ့ဝိဒေတာရင်းနဲ့ကျွန်တော်တို့ကဒီဟို main online ဟိုပြန်ကြည့်လို့ရှင်ဒါသူလည်းပဲအဲ့လိုပဲလေကျွန်တော်မြန်မာနိုင်ငံဟိုတော့ Federal ဆိုတာယူသူတို့မကြားချင်ဘူးပြောမှာဒါ data တွေယူလဲတာပမာကြီးပိုင်နေတော့မြန်မာနိုင်ငံတို့ကြီးပါဆိုပြီးတော့သူကဂျင်းထည့်တယ်ပေါ့ဗျာလူလူကသူတို့ဂျင်းထည့်ပြီးတော့ဒီ Federal ဆိုတာခွဲဖက်ရေးဆိုတဲ့ဘူးသူကတိုင်တာလေပြောရှင်ပမာလူမျိုးကြီးဝါဒကိုချင်းသုံးတယ်ဆိုလိုတာကဒီတိုင်းရင်းသားဒီမှာရှိတဲ့သူကိုပိုင်းတမိုင်းเจ้าနေရှိတယ်ဆိုတော့ပမာနိုင်ငံတော်ပဲရှိခဲ့တာမဟုတ်ဘူးလေတမိုင်းမှာတည်မှာကရင်နိုင်ငံတော်လည်းရှိရှိခဲ့မှာပဲကရင်မဲဆက်တွေအရှင်မဲဆက်တွေရှမ်းစောဘွားတွေလည်းရှိခဲ့မှာပဲဆိုတော့ကျွန်တော်ဒီနိုင်ငံမတန်တမိုင်းနိုင်ငံရှိတာမရှိတာတကယ်တော့ကိစ္စလည်းရှိခဲ့တာလေမဟုတ်ဘူးလူမျိုးတမျိုးချင်းစီကသူ့ရဲ့တိကျတမိုင်းเจ้าနေထုတ်တာပေါ့ဝိသေသာပေါ့ပြောလို့ဆိုတော့တမိုင်းဝိသေသာပေါ့နော်သူလူမျိုးရဲ့ဖြစ်တည်မှုဝိသေသာရှိခဲ့တယ်သူရှိခြင်းမှုရှိတယ်သူတမိုင်းစင်လာရှိတယ်သူတို့ဟိုယုံကြည်အားကိုးရတဲ့လူတွေရှိတယ်စသဖြင့်ပေါ့လေသူဒါတွေရှိပြီးပြီးဟိုအနာရှင်စနစ်ဒါကတော့တည်ချာတယ်ဘူးတော့အနာသိမ်းထားပြီယူဆတစ်ခုလည်းသူတို့နဲ့လက်သူတို့နဲ့မတူတဲ့ဟာတိုင်းကိုသူတို့ဖမ်းတယ်စီးရထောင်ချတယ်တက်ဖြတ်တယ်သူဒါတွေကဟိုဒိုလီကိုသူတို့နဲ့ထပ်တူချာပြီးတည်တာတွေပဲလေပြီးရှင် conservative ဖြစ်တယ်ဆိုဟုတ်ပြန်ဘလော့ဟိုမှာသမိုင်းအောက်ကိုပုံနေတယ်စသဖြင့်သူတို့ conservative ဖြစ်တဲ့ trick ကိုသူတို့ကနေတယ်ဒီဘာလဲပဒရဲနဲ့ပဒမှာဒီဘုရားဘာသာကိုကာကွယ်မယ်ဆိုတော့ကောင်းစင်အောင်တခြားဘာသာယူတိုက်ခိုက်တယ်ဆိုစားဖြစ်ပေါ့ဆိုအလားတူပဲအကြီးပုံစံမျိုးနဲ့ကျွန်တော်တမိုင်းဆိုင်ရာပေါ့ကျွန်တော်ခုနကပြောလို့ပဲတမိုင်းဆိုင်ရာကျုပ်သဘောရပဲကျွန်တော်ပြင်ပြီးတော့ဒီစိတ်ချင်းကတ်တာပေါ့နော်ကျွန်တော်ဒီနေရာမှာဟို metaphysics တွေပြောမှာလူတက်လို့မှားတယ်ပေါ့ကျွန်တော်ပြောဘူးဒီနံသဘောတရားတွေပေါ့ဘာပြောလို့ဆိုတော့ liberal sign နဲ့သဘောတရားကျွန်တော်တို့မှားတယ်ကျွန်တော်ကျုပ်သဘောရပဲပြောမယ်ဗျဒီ federal နိုင်ငံတို့ကြီးဒီမြန်မာနိုင်ငံအခုမြန်မာနိုင်ငံတို့ပေါ့ဗျာပြင်မှာဒီမြန်မာနိုင်ငံတွေကြီးကွဲသွားမှာပြည်ထောင်စုကြီးကွဲသွားမှာ Federal ဆိုတာကွဲထွက်တာဆိုတော့ narrative ကိုစပြီးရေးခဲ့တယ်ဒီမှာ Stalin Stalin ကသူ့ရဲ့ဒီနေ့အမျိုးသားရေးဝါဒပြဿနာများဆိုတဲ့စာအုပ်ပေါ့နော်အဲ့စာအုပ်ထဲမှာသူကဒီ Federal ဝါဒဆိုတာနိုင်ငံကိုကွဲထွက်တဲ့ဝါဒဆိုပြီးအတိအလေးကြီးထားပြီးဆိုတော့အဲ့သဘောတရားကိုပဲဒီဥမင်ဝင်ရဲ့ Socialist Lenin Party ကကျင့်သုံးတယ်အဲ့သဘောတရားကိုပဲကျင့်သုံးခဲ့တာတရုတ်ပြည် Communist Party ကလည်းကျင့်သုံးခဲ့တယ်အဲ့ဒါကြောင့် PUB Communist Party ကဒီတခြားဒီမွန်ဂိုလီးယားတို့ပါလို့သူတပ်သိမ်းမှုစ조사မှုတယ်။ဒါမဲ့ Stalin နဲ့သူတို့တော့ကစားဖြစ်ခဲ့တယ်ဆိုတော့ Stalin ကအဲ့ကာလမှာဒီမွန်ဂိုလီးယားကို Satellite State နဲ့ထားတာပေါ့။အဲ့တော့သူတို့မွန်ဂိုလီးယားကိုမရခဲ့ဘူး။မရတော့သူတို့တိဘက်ကိုတပ်သိမ်းနေတယ်။တိဘက်မှာလူမျိုးတွေတစ်ဖြတ်မှုတွေလူမျိုးလုံးတစ်ဖြတ်မှုတွေသူတို့조사ပြီးလုပ်တယ်။ဒါမဲ့လူမျိုးတော့မတုံ့ခင်မတုံ့ခဲ့ဘူးပေါ့လေ။ဆိုတော့ဒါဒီကိစ္စဒါ Nomadic ဝိသေသပေါ့နော်။ဒါ Stalin ကိုကျွန်တော်ပြန်ချိန်ပြတာပေါ့။ဒီမြန်မာစစ်တပ်ကြီးမရမှာကအနေရတော့အဲကျွန်တော်အနေနဲ့ကတော့တိဘက်အခြေအနေပတ်သက်ရင်တော့ကျွန်တော်ကတော့ဟိုဘယ်လိုမှမနိုင်ငံခြားတိဖစ်ဒါရေးတဲ့လူတယောက်ရေးတဲ့စာတမ်းတစ်ခုဖတ်ဖို့လေအနောက်ပြည်လို့ရှိရင်ဒါတရုတ်ပြည်ဘက်ကလာတဲ့လူတွေနဲ့တိဘက်ဒေသဘက်ကပေါ့နော်လာတဲ့လူတွေနဲ့ကျွန်တော်အခုဒီဘက်ချမ်းမှာကျွန်တော်ရောက်နေတဲ့ဘက်ချမ်းမှာကျွန်တော်စကားသမီးပြောမှုလေနောက်ပြီးလို့ရှိရင်ဒီတရုတ်ဘက်ကထုတ်တဲ့စာအုပ်တွေရောနောက်ပြီးလို့ရှိရင်ဒီတခြားတော့ပေါ့ကျွန်တော် South Food တွေတော့မှတ်မိတော့ပေါ့နော်အဲ့ဒီ channel ဒီပါရေကျွန်တော်ဖတ်တဲ့အခါမှာဟိုတိဘက်ကိုတရုတ်ပြည် community party ဖြူစည်းလိုက်တယ်ပေါ့သိမ့်ပိုက်လိုက်တယ်ပေါ့အခြေအနေမှာကျွန်တော်ကတော့အကောင့်ကိုများတယ်လို့ကျွန်တော်အနေနဲ့အမှုအနေနဲ့မြင်ရပေါ့ဒ
ဒါကျွန်တော်အမြင်ပေါ့။ဘာကြောင့်လဲဆိုတော့ဒါတော့ဖြည်းဖြည်းလေးအကောင်းကျင်အကောင်းဖို့များတယ်မများဆိုတာကကျွန်တော်တို့ဆုံးဖြတ်လို့မရဘူးပေါ့။နံပါတ်1အချက်က။ဥမာကျွန်တော်ပြောပြမယ်ဗျာ။ချမ်းပြည်နယ်ကိုဥနေဝင်တက်မသိကျင်တော့ကချမ်းနေရဆော့ဝါးမြို့နယ်နဲ့သူတို့စေပါလေသူတို့အုပ်ချုပ်တာ။သူတို့ဒေသတွေမှာသူတို့သူဟိုဖွံ့ဖြိုးမှုနဲ့သူရှိခဲ့တယ်ဗျာဒီလား။သူ့အနေထားနဲ့သူရှိခဲ့တယ်။ဒါပေမဲ့ဥနေဝင်တို့ဝင်သိမိတဲ့အခါမှာဥနေဝင်တို့ကလည်းပြောတာပဲ။မင်းတို့ဒီတိုင်းသားတွေကိုမတို့ကေတင်လိုက်လို့ဆိုတို့ပြောတာပဲဒီလိုဒါပေမဲ့တကယ်တမ်းဒီလူတွေကနေလာမှုကကျွန်တော်ကတော့တူရတော့ဆက်ပါတော့ပေါ့လေဒီကိစ္စကိုရှင်းတဲ့ဒီလိုပေါ်လာတော့ဗျာသိရမလားရှင်းပြီးမှရှင်းတဲ့ကိစ္စကိုရှင်းကြည့်နိုင်ဆုံးဖြတ်ရတယ်အလားတူဒီဒေတာနဲ့ပတ်သက်တဲ့ကိစ္စကိုပြင်ရင်ကိုယ်နိုင်ဆုံးဖြတ်ရတယ်အလားဒီဘက်ဒေတာနဲ့ပတ်သက်တဲ့ကိစ္စကိုဒီဘက်တွေကိုယ်နိုင်ဆုံးဖြတ်ရတယ်ဘာလို့ဆိုတော့ဒီဘက်ကတရုတ်ပြည်နဲ့မဆိုင်ပါဘူးလို့တို့ရဲ့တည်သူတွေကတို့ပြောထားတာဆိုတော့တက်သိနေဆိုတော့ဒါကလူဗမာစစ်တပ်ဒီမင်းအောင်လိုက်စစ်တပ်ဥနေဝင်လို့စစ်တပ်လည်းဘာမှမကွာလေလုံးရပဲပေါ့ဘီဆိုဒီဟာကိုထောက်ခံနေဆိုရင်ကျွန်တော်ဒါကဒီတဘောဒီယာနဲ့တူတော့ဆင်မဖြစ်နေဒါပေမဲ့ကျွန်တော်အခုမှပြောချင်တာဒီတဘောမျိုးဆိုတော့ဆက်ရတော့ကွာတော့ကျွန်တော်ပြောချင်တာအကျိုးဆက်ကတော့ယူတဘောရကွာတာပေါ့လေဒီဘာဆိုတီဘက်ကတော့ကတော့ဘာသာရေးကန့်ရှင်းတဲ့ဒီ data တွေမှာမြေမကောင်းရင်တော့မဟုတ်တရားထိုင်နေတဲ့လူတွေလေဒါပေမဲ့ YouTube ကတင်လိုက်တဲ့အခါကျတော့မှဒါဒီအခုဒီလူမျိုးစေယုံနေတဲ့ဒီမှာစတဲ့ယူတဘောရတူတက်လာတာပေါ့ဒါတော့အတရားပါပဲ။ဒါလို့ညည်းကြတော့မရှိဘူး။ဒါပေမဲ့ဒီ Federal Law ရှုတော့အပြင်ကြည့်ရင်ကြတော့ဒီတိုင်းရင်းသားလူမျိုးတခုကသူတို့ဒီနိုင်ငံနဲ့ဆိုင်ဆိုင်ကိုသူတို့ကိုယ်ပိုင်ဆုံးဖြတ်ရတယ်။အဲ့ဒါကိုပဲကျွန်တော်တို့က Autonomous လို့ခေါ်တာလေ။ဒီကိုယ်တိုင်လူမျိုးရှားပိုင်ခွင့်ကိုသူတို့ကိုယ်ပိုင်ပြောလို့ရတယ်ဗျ။သူတို့ကခွဲခွဲချင်တာသူတို့အတူတူနေချင်တာ Federal နေနေချင်တာသူတို့ကိုယ်ပိုင်ဆုံးဖြတ်ရတယ်။မြန်မာမှာဆိုရင်တော့ Shan လို့ပချင်းလို့ပြင်းလို့စသဖြင့်တခြားလူမျိုးအသေးကြီးလည်းရှိပါဘူး။လူမျိုးအကြီးကြီးလည်းရှိပါဘူး။စသဖြင့်အများကြီးပဲတည်အဲ့လားလို့ပဲဒီစတာလင်ကအဲ့ဒီဘိုရီးယားကိုစာရေးခဲ့တယ်ဘာလို့ရေးခဲ့လဲဆိုတော့ Federal ဆိုတာတိုင်းရင်းသားတွေခွဲထွက်တာဆိုပြီးရေးခဲ့တယ်အဲ့ဒီဘိုကိုဒီဥမင်ဝင်ရဲ့ Socialist National Party နဲ့ဒီတရုတ်ပြည်ကွန်မြူနတီကယူတယ်ယူပြီးအဲ့လမ်းကြောင်းကနေဆင်းလာရင်လည်းဒီဘက်ကမရောက်နိုင်လို့ရှိကိုဆင်းသက်တဲ့အခါအထိဒီ Federal ဆိုတဲ့စကလုံးကြားရင်တို့ကဒါအဲ့တိုင်းငင်းနိုင်ငံတို့ကြီးခွဲထွက်တော့မှာနိုင်ငံတို့ကြီးပြုတ်ပွဲတော့မှာဆိုတဲ့အမြင်မျိုးတို့ကရှိတယ်ဘာလို့ဆိုလို့ရှိရင်ဒီ main online စစ်တပ်ရဲ့ဒီ federal war မုန်တီးမှုဟာ starting ကနေပြားခံနေကျွန်တော်ပြောမိရတာဒါဟိုကမိုင်းရှူတောင်းအရာဟိုဘယ်လိုပြောမလဲတိတ်ပိုင်နီးကြစနစ်ပဲဗျာဒီလားဟိုအခုဒီလိုပါဆိုတာပြောတော့ခြေနေခိုင်တိုင်းတော့ဟိုဒါဟိုဘဟုတုတဟိုဘောဘဟုတုတပုံစံမျိုးကနေကျွန်တော်တို့ကပြန်မွားရတယ်အများကြီးရှိတာပဲဒီဆိုတော့ကဟိုဘောတစ်ခါကြည့်လို့ရှိရင်တချို့လူတွေကကောင်းမှုယူခြင်းနဲ့လုပ်ခဲ့ဒါပေမဲ့ကျွန်တော်အဲ့ဒီဟာပြောလိုက်လို့ starting ကောင်းတယ်လို့ပြောချင်တာမဟုတ်ဘူးเนาะအဲ့ဒါကကောင်းမှုယူခြင်းတွေလုပ်လိုက်တဲ့ဟို logical thinking တွေကိုတချို့ကဟုတ်တယ်ကောင်းမှုတော့မဟုတ်ဘူးဗျာ mathematics အဲ့တော့ဒါပေမဲ့ကျွန်တော်ပုံအခုနအကြောင်းပြောတာဒီ starting ကောင်းမှုလုပ်တယ်ကောင်းမှုလုပ်တယ်ဟုတ်တယ်မဟုတ်ဘူးဘာလို့ကောင်းမှုလုပ်တာလဲဆိုတော့ဒီနေရာမှာကျွန်တော်ဥပမာတစ်ခုဆောင်ပေးရမယ်ဗျာ starting ဖြစ်မှာ perfect ကိုကြိုးစားတဲ့နိုင်ငံတွေရှိခဲ့ဘူးလေအထူးသဖြင့်ကျွန်တော်တို့ပြောရမယ်ဆိုလို့ရှိရင်ဒီဟွာပေါ့ပြောရမလဲဒီ Georgia တို့ဒီ Ukraine တို့က starting ဖြစ်မှာ perfect ကိုသူတို့အများကြီးကြိုးစားခဲ့ကြတယ်အလားတူပဲစတာလင်ဝင်သိမ်းထားတဲ့နိုင်ငံကြီးရှိတယ်ကျွန်တော်တို့ဒီဘက်ကအကော်ပြင်းကိုလိုနီယယ်ပေါ့ဗျာဒီကရုရှားကယူရိုကီဘင်းကိုဝင်သိမ်းထားတယ်တရုတ်ပြည်ကဘောဆိုရှယ်နဲ့ချက်သွားတာပေါ့သူကပေါ့ဟောကတရုတ်ပြည်ကဒီဟိုခုနဟောဝင်သိမ်းထားတယ်လို့မျိုးစသဖြင့်ပေါ့ဗျာဒီကခုအမေရိကန်ကဒီ CBR ကိုဝင်သိမ်းထားတယ်လို့မျိုးပြန်လာစသဖြင့်စသဖြင့်ပေါ့လေဒီလိုမျိုးဒီကိုလိုနီယယ်ဆန်နဲ့နေရှင်းဝါဒပေါ့နော်နေရှင်းဝါဒနဲ့စတာလင်ရဲ့ဒီတက်ညီတော်ကတော့ပိုလန်တို့ဘာလို့လဲဝင်စီးထားတယ်ရှိတာဟုတ်ပိုလန်ပြုလို့ရှိရင်ဒီအမှရှိရဆက်တလိုက်စတိတ်တွေပေါ့ဗျနောက်ဆုံးဒီအာဖဂန်တို့ဘာလို့ဒီမှာဝင်သိမ်းမှုပေါ့ဝင်သိမ်းမှုစူးစမ်းမှုပါတယ်ဒါပေမဲ့အဲ့ဒီဒါကန်တွေကလက်မခံလက်မခံတဲ့အခါသူတို့တွန်းထုတ်ပြီးတွန်းထုတ်ပြီးသူတို့ခုခံတော်လန်ဆိုဒါမျိုးတွေပေါ့အလားတူပဲဒီဟာမြန်မာမှုပြန်ပြုလဲလို့ရှိရင်လည်းဒါဟိုဥညင်ဝင်ခေတာဟိုဘာလို့လဲမလဲစကြဆိုင်တို့ဘာလို့ဒီရှန်ဆော့ဝါယူဝင်သိမ်းတော်လဲအလားတူပဲလေဒီမှာဒီတိုင်းရင်းသားတွေပဲကလက်မခံဘူးတိုင်းရင်းသားတွေရဲ့ဒီ EU စီကပြန်တိုက်ခိုက်ကြတယ်ပြန်တော်လန်ကြတယ်အလားတူဒီတဘောတရားပဲဒီလိုဆိုလိုတာကစတာလင်ကဒီဖက်ဒရယ်ဆိုတာတိုင်းပြည်ခွဲထွက်တာကိုရေးတဲ့တဘောတရားကသူကဟိုလူနန်းစားကိစ္စကိုသူအာသာရှင်မဟုတ်ဘူးသူကအာသာရှင်ကပါလဲဆိုသူရုရှားပြည်ပေါ်ဆောက်တယ်မဟုတ်ဘူးသူသူကြောက်လို့ပဲဘာလို့ခွဲထွက်သွားမှသူကြောက်လဲဆိုတော့ရုရှားပြည်မှာရှိတဲ့အဲ့ဒီနားမှာရှိတဲ့ယူတဘောအရာဒီနေရာကယူတဘောနဲ့ဆိုင်သွားတယ်ဒီလိုယူတဘောအရာတချို့ဒေတာတွေမှာဥပမာဒီအာမေးနီးယားလိုဒေတာမျိုးတွေပြီးလို့ရှိရင်ဒီဂျော်ဂျီယာလိုဒေတာမျိုးတွေအရင်ရင်ထွက်တဲ့ဒေတာတွေဆိုအဲ့ဒီဒေတာတွေကိုဆုံးရှုံးအခုလေသူရဲ့ဒီ socialization in one country ပေါ့နော်။တနိုင်ငံနဲ့ socialization ကိုရရဆိုတဲ့အနေအထားမျိုးရဖြစ်မလာနိုင်တော့ဘူး။ဒါဆိုသူကအဲ့ခါကျတော့ရှင်ရေနံနဲ့ပတ်သက်တဲ့စုစည်းဆိုတာနိုင်ငံတကာကိုလိုက်ပြီးကြားရတော့မှာသူရဲ့ထုတ်ကုန်မရှိတော့
အဲ့ဒီအချိန်မျိုးကိုခံစားနိုင်တဲ့အတွက်ကြောင့်နိုင်ငံတော် YouTube ပေါ်မှာပြန်ကြောက်အဲ့အတွက်ကြောင့်ဒီဟာတော့ဟိုဒီဟာကတော့ဘယ်လိုလဲဟိုနိုင်ငံတကာရေးရအချိန်နေနဲ့ဟိုဖန်သွားတာပေါ့ဗျာနိုင်ငံတကာရေးရအချိန်နေမှာဘယ်လိုပြောမလဲဒါကျွန်တော်တို့ကအဲ့ဒီဟာကိုချင်းကတဲ့ခါမှာကျွန်တော်အမြင်နဲ့ရပါဘူးเนาะကျွန်တော်လည်းပြောနေပြတာကျွန်တော်အမြင်နဲ့ကတော့ဟိုပေါ့သူ့မှာလည်းသူ့အကြောင်းပြချက်နဲ့သူရှိတာပဲကျွန်တော်တို့ကတခါတည်းကြားလို့ရှိရင်ဗျာတခါတည်းမစတမ်းပါလေသူသဘောပြန်သူကြောင်းနေနေဟုတ်တယ်ဟုတ်တယ်ကျွန်တော်ပြောတာခဏနေပေါ့နော်တခါမှရှိရင်တခါတည်းကြားလို့ရှိရင်ကျွန်တော်တို့ကဟိုဒါကတော့ကျွန်တော်တို့ပြုနေပြောပါမယ်နင်းနင်းပြောဘူးတယ်လေကျွန်တော်တို့ကလုပ်တစ်ခုလုပ်တဲ့ခါမှာတနည်းအားဖြင့်ကျွန်တော်တို့တော်နိုင်အောင်မြင်ဖို့တနည်းအားဖြင့်ပြောရင်နေရှင်းနိုင်ငံတွေကိုရှင်းနိုင်ဖို့ကျွန်တော်တို့ကအလုပ်လုပ်တဲ့ခါမှာဟိုပရိရဲ့အသုံးသင့်တဲ့အရာတွေကျွန်တော်တို့တုံးရမှာပဲဟိုဘယ်လိုမှမဟုတ်ညံကစားမယ့်အရာတွေကျွန်တော်တို့ကစားရမှာပဲသူတို့ကဒီမှာကျွန်တော်မှန်နေမှားနေကြအောင်ပြောချင်တာပေါ့နော်ကျွန်တော်စာရင်ဘာကြောင့်လို့ဆိုလဲဆိုတဲ့ဟာကိုကျွန်တော်ကဖြည့်သွင်းတာပဲဒီနေရာမှာရှင်းရှင်းလေးပဲရုရှားပြည်ဟုတ်ပြီရုရှားပြည်မှာခုနအင်းနေရာကြီးခွဲထွက်သွားလို့ရှိရင်အကျဉ်းတည်နေတာပဲဗျာပုံနေပြောလို့ရှိရင်ဟိုရုရှားမှာရှိတဲ့မြောက်ဟိုတွတ်ထုတွင်းထွက်တွေဟာကြီးအကုန်လုံးကအဲ့ဒီဘက်ကဒီတောင်ပိုင်းဒေသဒီချောချီယာတို့ဘာလို့ပတ်ချမ်းပေါ့နော်အဲ့ဒီဒေသရှိတယ်နောက်ခုကကျတော့ယူကရိန်းမှာလည်းတွတ်ထုတွင်းထွက်တွေရှိတာပဲရုရှားပြည်အရှေ့ပိုင်းတွေရှိတာပဲအဒီနေရာတွေကဟိုခွဲထွက်မှုတော့မှာဆိုဒီအကျိုးစီးပွားကိုခြေကမီစတာလင်းကနေဖက်ဒရယ်မူဆိုတာကိုချတယ်ဆိုတော့အဲ့ဒီဟာကြီးအကုန်ပြန်ချုပ်ရုရှားပြည်ရဲ့အင်အားတောင့်တင်းခိုင်မာမှုတနည်းအားဖြင့်ပြောရင်ဆိုဗီယက်ယူနီယံရဲ့အင်အားတောင့်တင်းခိုင်မာမှုရောကြွားသွားမှာကိုသူစိုးရိမ်တယ်အဲ့လိုရောကြွားသွားလို့ရှိရင်သူကဒါတော့စတာလင်ဝါဒအကြောင်းကျွန်တော်တို့ပြောဖို့လိုတာပြီးတော့เนาะအဲ့တော့စတာလင်ဝါဒရဲ့ယူရချက်ကိုရှင်းတယ်နောက်တစ်ခုကတတိယအင်တာနေရှင်ရဲ့ယူရချက်ကိုရှင်းတယ်အဲ့ဒါဟာတစ်ခုတည်းတော့အကြောင်းပဲချက်ပဲအဲ့ဒါပါလေဆိုဆိုဗီယက်ပြည်ကိုကာကွယ်ရေးပဲဆိုဗီယက်ပြည်ရဲ့အကျိုးစီးပွားနံပါတ်1ပဲဒါတော့တတိယ international ကြီးဘာကြောင့်ဖြတ်သိမ်းကိုကိုကိုဖြတ်သိမ်းခဲ့တဲ့လဲတတိယ international ကြီးကဘာ policy တွေချခဲ့တဲ့လဲဆိုတာကိုကြည့်တာနဲ့တတိယ international ကဘာလုပ်နေတဲ့လဲဆိုတာကိုသိတယ်ဗျာ။မှန်ပါဘူး။ကဘာမှာဟို community ဟိုနိုင်ငံတွေများပြားရေးတာ community အာဏာရရေးတာလူသမားလူငယ်စားတွေကဘာမှာအင်အားကြီးထွားလေးတာအဲ့ဒီအကြောင်းပြချက်တွေမနှုတ်ခဲ့ဘူးပေါ့နှုတ်ခဲ့ပါလား။ဒါပေမဲ့အဲ့ဒီဟာတွေအကုန်လုံးကထိဖုံးမှာဘာရှိတယ်လဲ။ရှင်းနေတာပဲ။ Phobia ရဲ့ number 1ဆိုတဲ့မျိုးပဲ။အခုအမေရိကန်နံပါတ်1ဆိုရဲမူနဲ့တူတူပဲပေါ့သူတို့ဖိုဘီယားနံပါတ်1ဆိုရဲမူရာနော်ပြောမယ်ဖိုဘီယားနံပါတ်1ဆိုရဲမူရာစနှုတ်ခဲ့တာလေကွာသူနှုတ်ခဲ့တာပဲကွာဒီနေရာမှာအဲကျွန်တော်တို့ကစာရင်ဘာကြောင့်သူတို့နှုတ်ခဲ့တယ်လဲဆိုတော့ကျွန်တော်တို့ပြန်ပြီးတော့ခုနကတွေးကြည့်လို့ရတာပဲကွာဟုတ်တယ်မလားအဲ့ဒီအခြေအနေမျိုးကအဲ့လိုအခြေအနေမျိုးနဲ့တွေးကြည့်လို့ရတာမှာတစ်ခါတည်းကြလို့ရှိရင်ကျွန်တော်တို့ကပြန်ပြီးတော့ဟိုဘယ်လိုပြောမလဲဟို lever even ဆိုတဲ့အရာကိုကျွန်တော်တို့ပြန်သုံးကြတယ် lever evenအဲ့တော့ never email ဆိုတာမရှိ never email ဖြစ်ဖြစ်ဒီမှာဟိုပိုကြီးတဲ့ဟို email တခုပဲဖြစ်အောင်လို့ဘေက email ပဲဖြစ်ဖြစ်တကယ်တော့ email ပါပဲအတူတူညာလည်းပဲကျွန်တော်တို့ကဟိုဘယ်လိုပြောမလဲဘယ်ခိုင်ကြရင်ရှိရလေတစ်ခုခက်ခဲတာနဲ့နှစ်ခုခက်ခဲတာကိုကျွန်တော်တို့ကတစ်ခုခက်ခဲတာကိုအရှင်တော့လောက်ရမှာပဲဂျွေးရင်ဂျွေးရမှာပဲတစ်ခုမှားမှလည်းနှစ်ခုမှားမှကိုကျွန်တော်တို့ကတစ်ခုမှားမှအောင်ဂျွေးရမှာပဲ never email ကိုကျွန်တော်တို့ကယူရှေ့ရမှုရှိတတ်တယ်ကျွန်တော်တို့ဥပမာဒီ argument ကျွန်တော်တို့ပြောမယ်ကျွန်တော်တို့နိုင်ငံရဲ့အဲ့မို့မြန်မာဖြစ်တဲ့ကတည်းကမို့ကျွန်တော်ပြောမယ်နော်မြန်မာဖြစ်တဲ့အကြောင်းကျွန်တော်မပြောသေးဘူးကျွန်တော်ရွေးကောက်ပွဲအကြောင်းပြန်ပြောမယ်ကျွန်တော်တို့နိုင်ငံမှာဒေါ်ဆန်းဖြစ်စီကိုမဲပေးကြတယ် energy ကိုမဲပေးတယ်ရွေးကောက်ပွဲတွေမှာမဲပေးတဲ့အခါမှာတော်တော်များများလို့လူအုပ်ကြီးရလို့တည်ရတိုင်းဟိုဘယ်လိုမလဲဟိုနောက်ပုံဝင်နေနေပြောကြပါဦးညီဘောပေါ့ဗျာနော်ညီဘောသွေးခေါ်နေတာဒါ energy အာဏာရမှာတာဘာဖြစ်မယ်ညာဖြစ်မယ်ဆိုတဲ့အရာတွေတိရောက်ထားတယ်ဒါပေမဲ့အဲ့ဒီမှာတချို့လူတွေကဘာပြောဘာအကြောင်းပြချက်နဲ့ပြီးကြတယ်ဒါဆိုဖိုင်တော့တော့ဖူကကောင်းပါတယ်လေဆိုတော့ကြောင်းပြချင်တယ်လားတယ်ဒါတစား email ပဲဒါတစား email ကိုဒါဖန့်ကြည့်ရမယ်ဆိုတော့ဒါကျွန်တော်တို့ကြောင်းပါအောင်ဖုံးပေါ့အဖုံးကအဓိကပြောခဲ့တယ်ပေါ့ဘသူတော်ညာလည်းပဲကျွန်တော်တို့ကတကယ်လက်တွေ့အလုံးလုံးကြတဲ့အခါမှာတခါတလေကြားလို့ရှင်ပေါ့နော်ကျွန်တော်အမြဲတမ်းပြောတာမဟုတ်ဘူးတခါတလေကြားလို့ရှင်ကျွန်တော်တို့ကလက်စား email ကိုရွေးချယ်တင်ရွေးချယ်ရမှာပဲဗျာဘာကြောင့်လဲဆိုတော့ဒါပုံမှန်နေနေပြောရရင်ကျွန်တော်တို့လည်းအခုချိန်မှာဟိုလက်တွေ့လုပ်ငန်းစဉ်တစ်ခုလုပ်နေကြတာပဲဘာနဲ့တွေ့လုပ်ငန်းဖြစ်မှာကျွန်တော်ဝင်ဖြတ်တန်းနေရတာပဲဒီခါမှာကျွန်တော်တို့ကတခါတလေကြရင်အကြောင်းပြချက်အရာရွေးရတာမရှိတော့တဲ့ခါမှာကျွန်တော်တို့ data email ရွေးကြတယ်ပေါ့သူတို့ကဒီလိုအချက်မျိုးနဲ့စာလင်ကဒီဖိုဘီယားယူနီယံမှာခွဲထွက်ရေးကိစ္စတွေမခွဲထွက်အောင်လုပ်ခဲ့တာကိုကျွန်တော်တို့ကပြန်ပြီးတော့ဖြေသိမ့်လို့ရတယ်ဒါပေမဲ့ကျွန်တော်အမှန်တကယ်မပြောပါဘူးကျွန်တော်အမှန်တကယ်မပြောဘူးဖြေသိမ့်လို့ရတယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောပြတာအမှန်လေပြောရင်အဲ့မှာဆက်နိုင်သူပါမှာပေါ့မင်းအောင်နိုင်မင်းအောင်နိုင်ဦးနဲ့ကြတော့ကျွန်တော်တို့ကမင်းအောင်နိုင်ကို data email လို့တုံးမရတာနော်ဗျာအဲ့ဒါလည်းဟုတ်တယ်။ဒီနိုင်ငံရဲ့အခြေအနေကဘယ်လိုလုပ်ရခင်ကြပါ့မလဲ။ကျွန်တော်ကအခုနဒီစတာလင်လူကလက်စည်းပဲလို့ပြောတာမှတ်ရှိတယ်။လက်စားရုပ်လက်စားတော့ရှိတယ်။ဥပမာရှင်ခရိုနီလူလန်းစားအရာကြည့်မယ်ဆိုရ
ြင်တော့ဟိုမင်းတို့နိုင်ငံတော်ဖို့မှာလက်စားအေးဖေးရဘူးသူပဲအတိတာနေရပါလေဒါတူလက်စားအမြင်တော့ရှိတာပေါ့နော်ဟုတ်တယ်မလားဒါပေမဲ့ကျွန်တော်တို့ကဟိုပြန်ပြီးကြည့်လိုက်တဲ့အခါမှာဟိုပေါ့ဘယ်လိုလုပ်မလဲဒါကျွန်တော်တို့ဘက်ကပြန်ပြီးကြည့်လိုက်တဲ့အခါမှာဆိုဗီယက်ယူနီယံကြီးနဲ့အမေရိကန်ကြီးနဲ့ရှိတယ်နော်ဘာပဲပြောပြောကျွန်တော်တို့မှာဆိုဗီယက်ယူနီယံကြီးကဟုတ်ပါတယ်စတာလင်မှားတာတွေအများကြီးရှိတယ်စတာလင်လူတက်ခဲ့တာတွေအများကြီးရှိတယ်ရောစတာလင်ကပြီးပြည့်စုံတယ်လို့မဟုတ်ဘူးသူကမက်စ်တီနေဝါရာကိုဖန်ပြီးခဲ့တယ်ပထမတစ်ချက်ကဘာကြောင့်ဖန်ပြီးခဲ့တယ်လဲမက်ဖာရာနေနေဝါရာရဲ့ဘယ်လိုမှပေါင်းစည်းမှုကိုကမ္ဘာနိုင်ငံအကုန်လုံးမှာတုံးချပြခြင်းတို့ဒုတိယတစ်ချက်သူရဲ့ပုံကိုရအကြောင်းတစ်ချက်ပါတယ်ဒါကျွန်တော်ပြောခဲ့ပါတယ်နှစ်ခုကြားတယ်ရှင်းရှင်းလေးပဲ12ကီကိုသူနိုင်ငံရေးရအနိုင်တိုက်ချင်တဲ့အခါမှာမက်စ်တီနေဝါရာရဲ့ဖက်ခံမှုကသူပဲဆိုတဲ့ပုံစံမျိုးနဲ့သူချင်းကပ်ခဲ့တာပဲဒီဟာကိုဒီဖောက်ခဲ့တာဒီဟာကိုဆိုဗီယက်ဥပဒေဌာနတွေနဲ့ပေါင်းပြီးသူလုပ်ခဲ့တာပဲဆိုတော့သူကအကြောင်းတစ်ချက်နှစ်ခုနဲ့သွားပါဘောသူတို့ကကျွန်တော်တို့ကအဲ့ပထမအကြောင်းပြချက်လေးကိုကင်ပြီးတော့တနည်းအားဖြင့်ပေါ့အမေရိကန်နဲ့ဆိုဗီယက်လေးရှင်းတာကိုကျွန်တော်တို့ကကြည့်ပြီးတော့ဒါစာ every ဖြစ်တဲ့ဆိုဗီယက်ကိုကျွန်တော်တို့ကဖြေသိမ်းလို့ရပါတယ်ဒါပေမဲ့ဖြေသိမ်းလို့ရတယ်ဆိုတာကျွန်တော်တို့မှန်တယ်လို့ပြောလို့မရဘူးပေါ့နော်မှန်တယ်လို့ပြောလို့မရဘူးအဲ့ဒီရောက်ပုံမှန်အောင်တော့မှကျွန်တော်တို့လည်းတောင်းအောင်မရဘူးပုံမှန်အောင်သွားရတယ်ဆိုတော့အခုကျွန်တော်တို့အခုကျွန်တော်တို့ခုတောင်းဆိုစရာရှိတာကကျွန်တော်အနေနဲ့အလုပ်ပေါ့နော်အဖြေဝေးတစ်ခုတက်စရာရှိတယ်ပေါ့